ယုံကြည်သူတယောက်ရဲ့ကာရိုက်တာကြီးမားတဲ့ယုံကြည်ခြင်းနဲ့အသက်ရှင်တဲ့သူရဲ့ဇယိုက်လက္ခဏာတွေကဘာတွေလဲ။ဘာကြောင့်ယေရှုကတလောက်ကြီးလာတဲ့ယုံကြည်ခြင်းပိုင်ရှင်လို့ယေရှုကလူရှိမှထုတ်ပြီးပြောရတာလဲ။အဲ့လိုပြောတဲ့ပုဂ္ဂိုလ်ကလည်းတခြားလူမဟုတ်ဘူး။ရောမစစ်သားကြီးတက်မှုကြီးဣသရေလလူမျိုးလည်းမဟုတ်ဘူး။အမှုတော်ဆောင်လည်းမဟုတ်ဘူး။ဒီတက်မှုနဲ့ပတ်သက်ပြီးထူးခြားတဲ့အချက်နံပါတ်1အချက်သူကသူများတွေမရတဲ့မျက်နှာပါကိုရအထူးမျက်နှာပါကိုရတယ်ခံစားရတဲ့သူကျွန်မတို့ယုံကြည်ခြင်းမီဂါဖိတ်ရှိတဲ့သူတွေကယုံကြည်ခြင်းရှိတဲ့သူတွေကသူများမရတဲ့အခွင့်အရေးသူများမရတဲ့မျက်နှာသာအမြဲရတယ်သူတံမိုးထားတဲ့နေသာဖျားတဲ့အတွက်သူကဘာလို့လဲဆိုတော့ဣသရေလယူဒအမျိုးအကြီးကဲတဲ့စီကိုသွားပြီးတော့သူကဘာလို့လဲဆိုတော့ယေရှုထံကိုသွားပြီးတော့နော်သူငယ်သားကိုကြမ်းမာခြင်းရောက်ဖို့အတွက်အဲ့ဒီယူဒလူကြီးတွေတရားစရက်မှုတွေစီမှာသွားပြီးတော့ယေရှုကိုပြောပေးဖို့တတောင်းဆိုဒီတက်မှုကအံ့ဩစရာကြီးအခြားသူတွေမရနိုင်တဲ့မျက်နှာตาမျိုးဗျာအခြားသူတွေမလုံနိုင်တဲ့အခွင့်အရေးမျိုးဗျာအခြားသောသူတွေမစည်းယုံနိုင်တဲ့ဘာသာရေးခေါင်းဆောင်တွေဟာသူ့ရဲ့ယုံကြည်ခြင်းအောက်မှာလှုပ်ရှားလာရတော့တာဗျာသူရဲ့ယုံကြည်ခြင်းအောက်မှာဒူးထောက်သွားရတော့တာဗျသူရဲ့ယုံကြည်ခြင်းအောက်မှာဩဝါဒဆိုတာတွေမေ့သွားရတာဗျလူမျိုးရေးဆိုတာတွေမေ့သွားရမလုံသင့်ဘူးဆိုတာတွေမေ့သွားရတာဒါကမဖြစ်သင့်ဘူးဆိုတာတွေမေ့သွားပြီးတော့ဘာဖြစ်သွားလဲယုံကြည်ခြင်းထဲမှာစီမျောသွားတာသူရောပါအဲ့ဒီတမူးရဲ့ယုံကြည်ခြင်းထဲမှာစီမျောပြီးယေရှုကိုလာပြောတယ်ကိုရောဂျေစုတော့ခံထိုက်တယ်နော်တဲ့ဂျေစုခံထိုက်တယ်ကျမ်းမာခြင်းကိုခံထိုက်တယ်နော်အမေအခုတော့အကြီးအကျယ်လာပြီးအာမလာခံတာဘာဖြစ်လို့လဲမီခာဖိတ်ကမှတ်တာကျွန်တော်တို့ရဲ့ယုံကြည်ခြင်းကလေဘလောက်အံ့ဩဆရာကောင်းဘေးမှာရှိတဲ့လူတွေရဲ့အထဲထဲမှာရှိတဲ့မှားယွင်းတဲ့အတွေးခွာအလုံးကိုရှိတ်နိုင်တယ်ပြီးတော့ influence လုပ်နိုင်တယ်ဘေးနားလူတွေရောဘေးနားမှာရှိတဲ့အရင်တော့ဇဝေဇဝါပုံကူတွေတောင်မှမသေးမချာပုံကူတွေတောင်မှအနာကပြောင်းနေတဲ့ပုံကူတွေတောင်မှမီခာဖိတ်ရှိတဲ့တယောက်ပဲတွားလိုက်အဲ့ဒီလူတွေကအဲ့ဒါကြီးလွမ်းမိုးခြင်းခံရတယ်အခုယူဒဘာသာရေးခေါင်းဆောင်တွေတရားစီရင်မှုတွေဘာလို့ခံရလဲတက်မှုရဲ့ယုံကြည်ခြင်းအောက်မှာ control လုပ်ခံရတယ်မချခင်မှာမြန်မာပြည်မှာမီဂါဖိတ်အတုံးပြယုံကြည်တယ်ယုံကြည်သူတွေအမှုတော်ဆောင်တွေအများကြီးပေါ်လာလိမ့်မယ်ယုံကြည်ခြင်းရဲ့ဖြစ်စဉ်ယုံကြည်ခြင်းရဲ့เนาะတွာလာပုံကတကယ်အရန်အံ့အောင်သူဘာလို့လဲလေးစားမှုရှိတယ် respect ရှိတယ်ယုံကြည်ခြင်းရှိတဲ့သူတွေကလေမှတချို့ကဘယ်လိုလဲဟာယုံကြည်ခြင်းရှိတယ်ပေါင်းလို့ရအရန်ခတ်တယ်เนาะယုံကြည်ခြင်းရှိတယ်အမလေးစကကြီးစကကြီးတွေပြောပြီးတော့သူကပေါင်းလို့မရဆိုအဲ့ဒါယုံစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်စစ်မှန်တဲ့ယုံကြည်ခြင်းကလေးစားတဲ့သူတွေအများနဲ့လေးစားတယ်အာမင်အဲ့စစ်မှန်တဲ့ယုံကြည်ခြင်းယုံကြည်ခြင်းကြီးလာလေလေကျွန်တော်တို့ကပတ်တာယုံကြည်ခြင်းရှိတဲ့သူတွေကိုအများနဲ့လေးစားတယ်ဖျားဗိတ်သိမ်းခြင်းရှိတဲ့သူတွေကိုအများနဲ့လေးစားတယ်ဖျားတုံးတဲ့သူတွေကိုအများနဲ့လေးစားဖျားလူမျိုးတွေကိုအများနဲ့လေးစားတယ်အဲ့ဒါယုံကြည်ခြင်းရှိတဲ့လက္ခဏာသူယေရှုရှိမလာတဲ့အကြောင်းညာဒီမှာသူအိမ်ထဲကိုဝင်ဖို့လက်မခံတာဒီမှာပါတယ်သူကသူဘယ်လိုပြောလဲကျွန်တော်ဂျေစုတော်မခံထိုက်ဘူးတဲ့သူကအဲ့လိုပြောတာကျွန်တော်ယေရှုကတော့သူ့ကိုမီဂါဖိတ်ပြောတာဒါသူကယေရှုရှိမှသူဘယ်လိုကိုယ့်ကိုဝင်ခံလဲကျွန်တော်ဟာဂျေစုတော်မခံထိုက်ဘူးလို့ယေရှုရှိမှအဲ့လိုပြောတာကျွန်တော်အိမ်မိုးအောက်ကိုမလာပါနဲ့ကျွန်တော်ကတပားမျိုးသားပြည်သူကဘာကိုလေးစားလဲယူဒတည်းရဲ့ခံယူချက်ကိုသူလေးစားတယ်ယူဒတွေကတပားမျိုးသားအိမ်မသွားဘူးဆိုတာသူသိတယ်ယူဒတွေကတပားမျိုးသားအိမ်ကိုမကြုံနှင်းဘူးဆိုတာသူသိတယ်တပားမျိုးသားအိမ်နဲ့မဆက်ဆံဘူးဆိုအဲ့တော့အဲ့ဒီလူတွေရဲ့ခံယူချက်နဲ့အဲ့ဒီလူတွေရဲ့ခံစားချက်ကိုသူဘယ်လိုလဲ respect လုပ်တယ်ယုံကြည်ခြင်းဆိုတာအဲ့ဒါသူများခံယူချက်ကိုလေးစားပါယုံကြည်ခြင်းအမြဲတမ်းမှတ်တာနှိမ်ချဖို့ဘယ်တော့မှဝင်မလေးဘူးဒီတမူးကတမူးယာတူးရှိတယ်အာနာရှိတယ်ပတ်စံရှိတယ်သူအိမ်ကိုသူကပြောတယ်ယေရှုလေကျွန်တော်အိမ်အမိုးကိုဝင်ဖို့မထိုက်ပါဘူးတကယ်တော့သူအိမ်ကယေရှုနေတဲ့အိမ်တည်းအများကြီးကောင်းတယ်ယေရှုကတော့ပြောတယ်လေလူသားကခေါင်းချစရာမရှိဘူးတဲ့ဒါပေမဲ့သူဘလို့ခံစားလဲယေရှုရှင်မှာအဲ့ဒါအလုံးကဘာမှမဟုတ်ဟာလေလုယာသင်ရဲ့ပိုင်ဆိုင်မှုတွေယေရှုရှင်မှာဘာမှမဟုတ်သင်ရဲ့အောင်မြင်မှုသင်ရဲ့ယာတူးစည်းစိမ်လုပ်ငန်းသင်ရဲ့ဘာမှမဆိုယေရှုရှင်မှာဘာမှမဟုတ်အဲ့ဒါသိဖို့လိုတယ်လုပ်ငန်းထဲမှာတော့ဒါတထေးစိတ်ရှိတာမမှားဘူးဒါပေမဲ့အသင်းတော်ဖျားမျက်မှောက်တော်ဖျားရှိလာရင်တော့ခမည်းရဲ့တထေးစိတ်ကိုချွတ်တာဒီမှာတတ်မှုကသူ့ရဲ့တတ်မှုစိတ်ကိုသူချွတ်တာလားဖျားသခင်ရှင်မှာသူ့ရဲ့ပိုင်ဆိုင်မှုတွေအလုံးချွတ်တာလားသူ့ရဲ့ငါးပါးဖြစ်တယ်ဆိုတာအလုံးချွတ်တာလားဖျားသခင်ရှင်မှာပြောလေကျွန်တော်ဟာယူဒဘာသာကြီးခေါင်းဆောင်တွေတော့မှအမြဲတမ်း negative မြင်တဲ့ဘာသာကြီးခေါင်းဆောင်တွေတော့ဘယ်လိုထောက်ခံလဲဆိုတော့ဂျေစုခံထတ်တယ်ဒါပေမဲ့သူ့ကိုသူပြောတယ်မခံထိုက်ဘူးလေကျွန်တော်မခံထိုက်ဘူးလေကျွန်တော်မခံထိုက်ဘူးလေသူ့လိုဝင်ခံတာ
ဲ့လိုဝင်ခဏအနှုတ်လက္ခဏာမြင်တာမဟုတ်သူဘာသိလဲဆိုတော့ Titan တာတပါးပဲရှိတယ်အဲ့ဒါယေရှုယေရှုရဲ့အရှိမ Titan လားတိုးတငယ်ကယေရှုပဲရှိတယ်အဲ့ဒီယေရှုက Titan ဆိုအဲ့ဒီယေရှုကအကြီးမြတ်ဆိုအဲ့ဒီယေရှုကအခမ်းအနားဆိုအဲ့ဒီယေရှုရှိမှကျွန်တော်တို့ရဲ့ပိုင်ဆိုင်မှုတွေချမ်းသာမှုတွေဘာမဟုတ်တချို့တတိတွေအဲ့လိုပြောလို့တတိတိုင်းလုပ်ငန်းရှင်တွေကိုကျွန်တော်ပြောတော့တချို့တတိတွေအတင်းတော်လာတဲ့အခါအရန်နှိမ့်ချပြီးတော့အရန်ယူချိုးပြီးတကယ်အလုတ်တမားတယောက်ကိုဆက်ကတ်တဲ့သူတွေကျွန်တော်အများကြီးတွေ့ဘူးတယ်နှိမ့်ချယေရှုခရစ်တော်တော်မှာဘာလုပ်လဲတပည့်တွေရဲ့ခြေစေးတာပဲနှိမ့်ချတာအဲ့လိုပဲခြေစေးလို့သူကတပည့်ဖြစ်သွားတာမဟုတ်ဘူးတချို့ကငါဒီပျက်ပျက်စီးလိုက်လဲနေငါဒီတောက်တူမရိုက်လို့ငါ့ကိုလူတွေအထင်သေးပြီးငါဘယ်တော့မှထိရောက်မယ်မထင်ဘူးဆိုတော့အဲ့လိုလူတွေအများကြီးမှတ်တာကျွန်တော်တို့ကိုယ်တိုင်အမှုတော်ဆောင်အဲ့တပျက်စီးလဲကြမ်းတိုက်ရေခတ်စပိန်နေအဲ့ဒီဘဝကနေဈေးသွားမီးတွေးထန်အဲ့ဒီဘဝကနေစလာတာကိုယ့်အကူဘလောက်ပဲအဲ့ဒါကြီးလို့အရင်တော့တော့ခံစားတာပေါ့ငါတို့ကဟိုအရှိမထွက်လဲမထွက်တရားလဲဒါပေမဲ့အဲ့ဒါတွေလှုပ်ရင်းလှုပ်ရင်းနဲ့မှမှတ်တာဖျားချီးမြောက်ခြင်းဆိုတာယုံကြည်ခြင်းရှိတဲ့သူကိုပဲချီးမြောက်တာခင်ဗျားနှိမ့်ကြလို့မနှိမ့်ကြတော့ခင်ဗျားဘယ်မှာပဲဖြစ်ဖြစ်ယုံကြည်ခြင်းနဲ့လုံနေယုံကြည်ခြင်းနဲ့မီးသွေးတဲ့ယုံကြည်ခြင်းနဲ့ထင်းခုတ်ယုံကြည်ခြင်းနဲ့လုံတဲ့သူတွေမှတ်တာတတိဖျားချင်းမြောက်မှာအဲ့ဒါကျွန်တော်တတိပဲကျောက်ဒီမှာဒီဟာကယေရှုနဲ့ပတ်သက်ပြီးတော့ဝိညာဉ်ရဲ့နဲ့ပတ်သက်ပြီးသူဘာပြောလဲကျွန်တော်အိမ်ကိုမလာပါနဲ့ကျွန်တော်မထိုက်တန်ပါဘူးနှိမ့်ချလာတာကျွန်တော်ကကြီးစုတော့မခံစားသင့်ပါဘူးကျွန်တော်အိမ်အငင်းအိမ်မိုးအောက်ကိုမလာပါနဲ့ယေရှုကသူ့ရဲ့ယုံကြည်ခြင်းနဲ့သူ့ရဲ့နှိမ့်ချခြင်းကိုမြင်သူ့ရဲ့နှလုံးသားကိုမြင်တယ်သူ့ရဲ့နှလုံးသားယုံကြည်ခြင်းနဲ့အလုံးလုံးနေတယ်ယုံကြည်ခြင်းနဲ့ရွှေ့လျားနေတယ်ဆိုတာယေရှုဘာဖြစ်လဲမြင်တယ်